ဒါကြောင့်အတိနဲ့ပတ်သက်လာလို့ရှင်လောကဝိတုလောကအကြောင်းကိုကုန်သိတယ်လူတယောက်ရဲ့အကြောင်းကိုလည်းပဲရသော်ဘုရားဟာသိခြင်းလို့ကြည်လိုက်တာနဲ့တပြိုင်နက်လူရဲ့စိတ်ကိုဒီအမျိုးပေါင်း16မျိုးခွဲခြားပြီးတော့သိနိုင်တယ်လူတယောက်ကိုရသော်ဘုရားတရားဟောတော့မယ်ဆိုလို့ရှင်ဘလောက်ပဲများတဲ့ပရိသတ်ပဲဖြစ်ဖြစ်အဲ့ဒီပရိသတ်ထဲမှာပါတဲ့ပုဂ္ဂိုလ်ရဲ့စိတ်နေသဘောထားတွေကိုအကုန်လုံးရသော်ဘုရားသိချင်တဲ့ပုဂ္ဂိုလ်ရဲ့စိတ်နှလုံးသားကိုဖောက်ထွင်းပြီးတော့သိနိုင်စွမ်းရှိတယ်ပေါ့ဒါကြောင့်မို့ဘုရားဟောလိုက်တဲ့တရားဟာအခုခေတ်စကားနဲ့ပြောရင်ဟတ်ထိတယ်လို့ပြောတာနှလုံးသားကိုထိသွားတယ်အဲ့ဒါလောက်ထိအောင်စွမ်းရည်တတ္တိရှိတယ်လို့ဆိုတာလောကဝိတုလောကအကြောင်းသိတယ်ပေါ့လောကအကြောင်းသိလို့အနုတ္တရောပုရိသဓမ္မတာရတိဆုံးမဟောကြားတဲ့နေရာမှာတော့အတော်ဆုံးပဲတဲ့ဒါကြောင့်မို့တတ္ထရိဝမနုဿန္တာလောကမှာရှိတဲ့လူတွေမကနတ်တွေရဲ့ပါခေါင်းဆောင်ဆရာကြီးဖြစ်တယ်ဘုရားသစ္စာလေးပါးကိုသိအောင်ပြောပြနိုင်တယ်ဘဂဝါဘုံကံပါရမီနဲ့လည်းပြည့်စုံတဲ့ပုဂ္ဂိုလ်လူပုဂ္ဂိုလ်များဖြစ်တယ်လို့ဒီအရေးချင်းတွေဟာတာမန်ပုဂ္ဂိုလ်တွေရတဲ့အရေးချင်းမဟုတ်ဘူးဖះလို့ဆိုတဲ့ပုဂ္ဂိုလ်တွေဟာဒီအရေးချင်းရှိရလားလို့ဆိုတာစစ်ဆေးဖို့လိုတယ်ပေါ့ဒီအရေးချင်းမရှိဘဲနဲ့ဖះဆိုတာမဖြစ်ဘူးအဲ့ဒီအရေးချင်းမျိုးတွေနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုသာလဲဖះလို့ပြောတာ